ကျန်းတယ်ဟေး ဒီမြင်တွေ့နေရတဲ့ရေနံတော့ကတော့ရေနံမထွက်ဖဲနဲ့လီထွက်နေတာပဲဖြစ်ပါတယ်ရေနံချောင်း6ပေါ်ဆိုရင်တော့လီချင်းလို့ခေါ်တာပဲဖြစ်ပါတယ်လီချင်းကတော့ရေနံမထွက်ဘူးလို့သိရပါတယ်အခုလိုပဲလီမှုတ်ထုတ်နေတာပဲဖြစ်ပါတယ်ဒီလီက gas ပါလားမပါလားတော့ဒီရှိုးကြည့်မှာပဲသိရမှာပဲဖြစ်ပါတယ်ရေနံမထွက်တဲ့လီချင်းပဲဖြစ်ပါတယ်မြင်ဘူးတဲ့မိတ်ဆွေတို့အတွက်ဟူတူတာအနေဖြင့်လာပြင်ဆက်ပြီးရခြင်းဖြစ်ပါတယ်မိတ်ဆွေတို့လည်းဒီလိုလီချင်းနဲ့ပတ်သက်လို့ဟူတူတာအတော်၎င်းအစင်ကြားအနေဖြင့်၎င်းသိရတယ်ဆိုရင်လည်းဘယ်လိုကြောင့်ဘယ်လိုထွက်တယ်ဆိုတာလေးပေါ်မှမဝင်အောင်ဆွေးနွေးကြံပြီးသွားလို့ရပါတယ်ခင်ဗျာ